အားလုံးပဲမင်္ဂလာပါကင်မရာမှာကြည့်ပေးကနေကြိုဆိုလိုက်ပါခုကျွန်တော်မျှဝေပေးခြင်းနဲ့ဤပညာလေးရတော့ IG က photo review တွေကိုဖုန်းထဲကိုစိတ်နီးလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးကမသိသေးတဲ့မိတ်ဆွေတွေရွေးပြီးလုပ်ပေးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်မိတ်ဆွေသိချင်တဲ့အကြောင်းလေးတွေရှင်းလဲကျွန်တော်ရဲ့ comment မှာဖြစ်ဖြစ်ချက်ပေါက်မှာဖြစ်ဖြစ်လာရောက်မေးမြန်းလို့ရပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ IG က photo review တွေကိုဖုန်းထဲကိုစိတ်ကြီးလေးကိုကျွန်တော်မျှဝေပေးဖို့အတွက်ကျွန်တော်တို့ဒီ application လေးတစ်ခုလိုရတယ်ပေါ့နော်ဒါကတော့ကျွန်တော်မျှပြထားတဲ့ application လေးပဲဖြစ်ပါတယ်ဒီ application လေးကိုကျွန်တော်ရဲ့ Telegram channel မှာလေးလာရောက် download နိုင်ပါတယ်ခင်ဗျာ Telegram channel Telegram ဖွင့်မြင်ရတဲ့သူတွေအတွက်ကဒီ Play Store ထဲမှာဝင်ရောက်ပြီးတော့မှဒီ application လေးကိုတွားရောက် download နိုင်ပါတယ်ခင်ဗျာOkay ပြီးသွားပြီကျွန်တော်တို့ download ဆွဲပြီးသွားရင် install လုပ်ပြီးသွားရင်ဆိုရင်ကျွန်တော်တို့ကကိုလိုချင်တဲ့ပုံတွေ video တွေကိုဖုန်းထဲကို save ဖို့အတွက် IG ကိုတစ်ချက်တော့ပါမယ် Okay ဒီမှာကျွန်တော်နမူနာပုံလေးတစ်ချက်ပြထားရပါတော့ဒီပုံလေးကိုကျွန်တော်အရင်ဆုံး down ပြမယ်ပေါ့နော် Okay ဒီပုံလေးကျွန်တော်မျှပြထားတဲ့ပုံလေးကိုကျွန်တော်တို့ download ဆွဲဖို့အတွက်ဒီပုံလေးကိုတစ်ချက်နှိပ်လိုက်ပါမယ် Okay ပြီးသွားပြီဆိုရင်ဒီကိုက download ဆွဲမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်မျှပြထားတဲ့ S430 ကိုတစ်ချက်နှိပ်ပါမယ်ပြီးတော့ဒီမှာကျွန်တော်ဝိုင်းပြလာတဲ့ Save to share and link ဆိုတာလေးကိုတစ်ချက်နှိပ်ပါမယ်ပြီးရင်ကျွန်တော်ပြပြလာတဲ့ copy link လေးတစ်ချက်နှိပ်လိုက်ပါမယ် Okay ကျွန်တော် copy ဖြစ်သွားပြီဆိုရင် file လေးတစ်ချက်ပြန်ထားမယ်ပြီးတော့ခုနကကျွန်တော် download ဆွဲခိုင်းထားတဲ့ application လေးတွေကိုတစ်ချက်ဝင်ပါမယ် Okay ခဏလေးစောင့်ပြပါမယ်Okay ဒါဆိုရင်ကျွန်တော်တို့ဒီမှာ download ဆွဲတာအောင်မြင်ပြီပဲဖြစ်ပါတယ်မိတ်ဆွေက gallery ကိုမရောက်ဘူးဆိုရင်ဒီမှာကျွန်တော်မျှပြလာတဲ့ download လေးကိုတစ်ချက်ထပ်နှိပ်လို့ရတယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့ download တဲ့ပုံလေး gallery ထဲမှာရှိမရှိကျွန်တော်တစ်ချက်တော့ကြည့်မယ်ပေါ့နော် Okay ခုနကကျွန်တော် download တဲ့ပုံလေးကျွန်တော်တို့ gallery ထဲကိုရောက်နေပြီဖြစ်ပါတယ်ဒါဆိုတော့မိတ်ဆွေတို့ IG က photo တွေ video တွေကိုဖုန်းထဲကိုစင်နီလေးအဆင်ပြေမယ်လို့ထင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ပါမယ်ခင်ဗျာ